အခုပြောပြမယ့်အကြောင်းကတော့ရွှေဒဂုံစီတော်မဟာဗုဒ္ဓဝင်ပြန့်ကန့်အတွင်းမှာရှိတဲ့ပကြီးကားများပဲဖြစ်ပါတယ်။အလောင်းတော်အတ္တိဒေဝပုံနာသည်ယေဝရမြတ်စွာဘုရား၏ဂုံကျေးဇူးတော်များကိုဂါထာတစ်ထောင်ဖြင့်ချီးကျူးပူဇော်ပြီးအဖို့တသောထိုက်သောအပေါ်ဝိယုံကိုလှူဒန်းတော်မူပါတယ်။ဒါကြောင့်ယေဝရမြတ်စွာဘုရားဟာအတ္တိဒေဝပုံနာကိုနောက်ခါမှခေါရဝမြတ်စွာဘုရားဖြစ်မယ်လို့ပြတိုင်းပြတော်မူခဲ့ပါတယ်။အခုဖွင့်ပြောနေရတာကတော့ယေဝရမြတ်စွာဘုရားရဲ့ပုံတော်ပဲဖြစ်ပါတယ်။